နေ့တနေ့တိုင်းရဲ့ဝမ်းသွားဖို့အကောင်းဆုံးအချိန်ကတော့ဒီမနက်ခင်းအိပ်ရထားတဲ့အချိန်ပဲဖြစ်ပါတယ်။ဘာလို့လဲဆိုတော့ဒီမနက်ခင်းအိပ်ရထားတဲ့အချိန်ကခန္ဓာကိုယ်ရဲ့ဒီအစာအိမ်လှုပ်ရှားမှုအလုပ်စလုပ်နေတဲ့အချိန်ပေါ့နော်။ကိုကညအိပ်တဲ့အခါမှာဒီဦးလန်းချောင်းကဒီစုပုံထားတဲ့အညစ်အကြေးတွေထုတ်လုပ်ဖို့အသင့်တော်ဆုံးအချိန်ပဲဖြစ်ပါတယ်။ဒီကိုကမနက်ခင်းပိုင်းဝမ်းသွားလိုက်ပြီဆိုလို့ရှိရင်ကိုယ့်ရဲ့နေ့ရက်တုန်းကဘိုက်ကပေါ့ပါပြီးတော့ဒီလေထိုးတာတွေဘိုက်ပူတာတွေဒီဘိုက်အင်တာတွေကိုတက်တာလာစေပါတယ်။ဒါကြောင့်မလို့မနက်ခင်းစောစောထားတဲ့အခါမှာရေကိုဝအောင်အရင်တောက်ပါဒီကော်ဖီလက်ဖက်ရည်အနည်းငယ်ရလဲဒီကိုဦးကိုလှုပ်ဆော်ပေးပါတယ်။ဒါကြောင့်မလို့ဝမ်းသွားခြင်းတဲ့အချိန်မှာအောက်မထားပါနဲ့ဒီလိုမျိုးအောက်ထားလိုက်မယ်ဆိုလို့ရှိရင်ဒီဝမ်းချုပ်တာတို့ဝမ်းမမှန်တာတို့ကိုဖြစ်စေပါတယ်။ဒီကိုကနေတိုင်းဝမ်းမသွားနိုင်ဘူးဆိုလို့ရှိရင်ဒီဦးထဲမှာညစ်ကြေးတွေစုပုံပြီးတော့ဒီဘိုက်ဖောင်းတာတို့လေထိုးတာတို့ပေါ့နော်ဒီမောပန်းတာတို့ကိုဖြစ်စေပါတယ်။ကြာလာရင်ဦးကိုပင်ပန်းစေပြီးတော့ဦးမာရေးကင်ဆာအထိကိုဖြစ်စေနိုင်ပါတယ်။ဒါကြောင့်မလို့ဝမ်းသွားခြင်းကအရေးကြီးပါတယ်။အချိန်မှန်မှန်ဝမ်းသွားတဲ့အလေးကျင့်လေးကိုလုပ်ပေးပါ။ဒီအစာအိမ်နဲ့ဦးလန်းချောင်းနဲ့ပတ်သက်ပြီးတော့နောက်ထပ်သိချင်တာရှိလို့ရှိရင်လည်း comment မှာမှတ်ခဲ့လို့ရပါတယ်ရှင်အားလုံးပဲကျမရဲ့နေ့ရက်လေးပိုင်ဆိုင်နေကြပါစေရှင်